စမှုဆောင်တဲ့အကောင့်တွေဖော်မယ်ဆိုရင်လျှက်စစ်မီးမမှန်တဲ့ပြဿနာကိုဖြေရှင်းဖို့လိုအပ်တယ်လို့စမှုဆောင်အတွေ့အကြုံရှိသူတွေကသုံးသပ်ပါတယ်။ရန်တိုင်းဆောင်ရင်သတင်းပေးပို့ထားပါတယ်ရှင်။လက်ရှိအချိန်မှာရန်ကုန်တိုင်းဒေသကြီးအစိုးရအဖွဲ့အနေနဲ့စက်မှုဇုံ၁၇ဇုံကိုရန်ကုန်စီပင်နယ်နိမိတ်ပြင်ပမှာအကောင့်တွေဖော်ဖို့ပြင်ဆင်နေတာပါဒီစက်မှုဇုံတွေကိုကောင်းမှုကိုညံ့ကုန်းခရမ်းသုံးကွတွန်တေးတန်လင်းကြောက်တန်းတိုက်ကြီးမော်ဘီလဲကူထန်းနမိတ်မြို့နယ်တွေမှာဖော်ဆောင်သွားမှာပါလက်ရှိရှိပြီးသားစက်မှုဇုံတွေကိုလမ်းရင်းမြောင်းစနစ်နဲ့လက်စစ်မီပြဿနာတွေကိုမဖြေရှင်းမဲ့နောက်ထပ်ဇုံတွေဖော်ဆောင်မှုလော့ဆောင်တာဟာစင်ခုံမှုတစ်ခုဖြစ်တယ်လို့ဆိုပါတယ်ဒီလုံလောက်ရနိုင်မလားအခုကျွန်တော်တို့ချိန်အချိန်ပိုင်းနေပြီးပြက်နေတယ်နောက်လာချင်းတို့လာတယ်ပြက်စင်တို့ပြက်တယ်ပြီးတော့ရင်လာတဲ့အချိန်မှာလေလက်စစ် voltage ကမှန်လားဆိုတော့ voltage လည်းမမှန်ဘူး frequency လည်းမမှန်ဘူးဒီလိုအခက်အခဲအများကြီးမှာကျွန်တော်ရုံးကန်နေရစက်မှုဇုံတည်မယ်စက်ဇုံမဟုတ်ကျွန်တော်15ဇုံတည်မယ်ဇုံ30တည်မယ်တည်ပါကျွန်တော်အားပေးတယ်ရှင်းပြီးသားရှင်းစွဲမှာရှိနေတယ်စက်မှုဇုံတွေမှာရှိတယ်စင်ခေါ်မှုတွေကိုအချိန်တစ်နှစ်အတွင်းအချိန်နှစ်နှစ်အတွင်းမှာပြည်ရင်ကြောင်းလဲမှုတွေဟို infrastructure develop ကိစ္စတွေကိုလုပ်ပေးနိုင်မှုမရှိပေးနဲ့ဆိုတော့ဒီစင်ဒီစက်မှုဒီအားတွေကကျွန်တော်တို့ဟိုအကြီးမားတဲ့စင်ခေါ်မှုတွေဖြစ်နေနောက်အိမ်မက်တွေဖြစ်နေတော့ကျွန်တော်စိုးရိမ်ပါတယ်လက်ရှိအချိန်မှာလည်းလက်စစ်တအားမလုံလောက်တဲ့ပြဿနာဖြစ်နေပြီးတော့လုပ်ငန်းရှင်တွေအနေနဲ့မီးစက်နဲ့လေပက်ရတဲ့အတွက်ထုတ်လုပ်မှုကုန်စည်တွေများတယ်လို့ဆိုပါတယ်။စက်မှုဇုံတွေမှာလက်စစ်မီးကိုညာဘက်မှာပေးတဲ့အတွက်အလုံသမားအခက်အခဲတွေရှိတယ်လို့လည်းလုပ်ငန်းရှင်တွေကပြောပါတယ်။နည်းနည်းလေးပေးလိုက်ပြတ်လိုက်နည်းနည်းပေးလိုက်ဆိုရင်စက်တွေလည်းပြတ်တယ်။သုံးလို့လည်းမရဘူး။အဲ့တော့အခုအချိန်ပိုင်းပေးပါဆိုတော့ဟိုစာမထွက်သေးဘူး။ဟိုစက်မှုဇုံကတင်ပြတာ။ကိစ္စမျိုးရတယ်။ကဲ2နာရီပေးနိုင်2နာရီပေး4နာရီပေးနိုင်လည်းစက်တိုက်ပေး။ပြီးရင်ဟိုဘက်ကိုလှည့်လိုက်။ကိစ္စမျိုးဒါဟိုအမြင်ကတိတ်ခါကြမယ်လုပ်ငန်းရှင်ကမထိခိုက်ဘူးအဒီအချိန်လေးမှာသူကဖိလို့လို့ရတယ်နော်ဟိုဘာလဲဆိုတော့အခုကလာလိုက်မလာလိုက်ဆိုတော့အဲခဏနာဟိုဟိုကပြူတာပေါ့လေအာယူရတာတွေရှိတယ်တော့ပလတ်စစ်လိုဟာမျိုးကြတော့အေးပြောပြီးပြန်ခဲသွားတယ်ခါပြန်လို့လက်ရှိမှာရန်ကုန်တိုင်းအတွင်းစက်မှုဇုံ29ဇုံရှိပြီးတော့ကျူးကျော်ပြဿနာတွေနဲ့လမ်းပြဿနာတွေရှိနေသေးပါအစိုးရအနေနဲ့လည်းဒီနှစ်ကုန်မှာတနင်္ဂနွေတော့အတိုင်းတာအနေနဲ့လက်စမီ90ခန်းတို့ထိပေးနိုင်ဖို့မျှော်မှန်းထားပါတယ်လက်စမီတွေပြတ်တောက်နေပေမဲ့လည်းအစိုးရအနေနဲ့နှစ်စဉ်ဘီလီယံ900နီးပါးအရှုံးပေါ်နေပြီးတော့ဘီလီယံ300လောက်ကရန်ကုန်တိုင်းမှာအရှုံးပေါ်နေပါတယ်ဒီလိုအရှုံးပေါ်နေတာကိုပြင်ဆင်ဖို့မီတာကတိုးခေါက်ဖို့အစိုးရကစီစဉ်ထားပါတယ်ကျွန်တော်ရန်တိုင်းဇော်ဝင်းပါ